အလမမေခရစ်စမတ်ပါရှင်ဒီနေ့အလဲရမှာဝယ်ထားတဲ့ခရစ်စမတ်ပင်လေးကိုလိုက်ပြီးတော့တငယ်ချင်းနဲ့ကြည့်ကြည့်ပါမယ်။အပင်သက်တဲ့အလားလိုက်ကြည့်ပြပါအောင်နော်။On top, let's fall in la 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 la. Light me up, put me on top, let's.